ตาลีซอบาဒီကနေ့ဇွန်လ29ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်နေကတင်ဆက်ပေးသွားပါမယ်ရှင်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့မောင်တော်မျိုးထေးကိုအေးတပ်ပွဲဝင်တွေဝင်ရောက်လာနိုင်တဲ့လမ်းကြောင်းပေါ်ကကြီးရော်တွေကိုစစ်ကောင်စီကလေကြောင်းကနေစက်တိုက်ပုံကြီးနေတဲ့သတင်း။တော်ဟစ်တောင်ဘူဟာကုန်းကြာသွားပြီးနောက်အမျိုးနပခတိတိုက်ပွဲတွေနီးကပ်လာတဲ့အတွက်မြို့ခန့်အများအပြားတင်းရှောင်နေရတဲ့သတင်းနဲ့DMD တည်ထောက်ကိုထက်အောင်နဲ့ရုံးဝင်ထံကိုထောင်းတန်း၅နှစ်စီချမှတ်လိုက်တဲ့အပေါ်ရခိုင်တည်င်းသမားတွေကရှုတ်ချတဲ့တည်င်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့တည်င်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။တပ်ပွဲတွေပြင်းထန်နေတဲ့ရခိုင်ပြည်အနောက်ဘက်နေစကားမောင်တော်မျိုးထေးကိုအရဟတ်တတော်အေးတပ်ပွဲတွေဝင်ရောက်လာနိုင်တဲ့လမ်းကြောင်းပေါ်ကကြီးရော်တွေကိုစစ်ကောင်စီကလေကြောင်းကနေဇက်တိုက်ပုံကြီးတိုက်ခိုက်နေတယ်လို့မောင်တော်ဒေသခံတွေကပြောပါရယ်။အခုလိုအဆမပြတ်လေကြောင်းကနေတိုက်ခိုက်နေတဲ့အတွက်မွတ်စလင်ဒေသခံတွေတည်ဆုံတန်ရာရရှိတာတွေရှိနေတယ်လို့ဆိုပါရယ်။အေးတပ်ဖွဲ့ဝင်တွေဝင်ရောက်လာနိုင်တဲ့ကြီးရွာတွေကိုစစ်ကောင်စီကဂျက်တိုက်လေရင်တွေနဲ့အပြင်းအထန်ပုံကြီးတိုက်ခိုက်နေတယ်လို့ဆိုပါရယ်။ရှေးစားကျေးရွာအုပ်စုကဇေဒီပင်ဇင်တူလာ၊ဂွမ်ညာ၊ဟာလာတူလီအပါအဝင်အမန်ငါရက်ကွက်ကအီတလီယာလာတာဘက်ကဂုံနာနဲ့နခခငါမြောက်ဖက်ကဇူလာစားတဲ့ကြီးရွာတွေကိုစစ်ကောင်စီကနေစဉ်ရက်ဆက်ပုံကြီးနေတာပါ။တတကဂျက်တိုက်လေရင်တွေနဲ့မောင်တော်မျိုးကိုနေ့စဉ်ဘုံလာကြေးချနေပြီးရှေးစားကြည့်ရအုပ်စုဇေဒီပြင်းဇေအနီနာကိုဘုံသုံးလုံးလာကြေးခဲ့လို့ဒေသခံ၄ယောက်ပွေရှင်ပြီးတည်ဆုံသွားခဲ့ပြီး၅ရက်လောက်တန်ရာရရှိခဲ့ပါတယ်။ဒါပြင်ဇွန်လ28ရက်နေ့ကလေစစ်ကောင်စီကဂျက်တိုက်လေရင်တွေနဲ့ရှေးစားကြည့်ရအုပ်စု၊ဂွမ်ညာ၊လဘောစာ၊ဟာရီတူလာနဲ့အမတ်၅ရက်ကွက်ကဇင်တူလာ၊လာတာ၊အီတလီယာစားတဲ့ဇီယော်တွေကိုဘုံတွေကြေးချခဲ့တဲ့အတွက်အနည်းဆုံးဒေသခံ၅ယောက်ထပ်မင်းတည်ဆုံခဲ့ရတယ်လို့ဒေသခံတွေကဆက်လက်ပြောဆိုပါရယ်တော်ဟင်းတောင်ဘူဟာကုန်းကြာသွားပြီးနောက်အမ်းမြုတ်အနောက်ပိုင်းတိုက်စစ်ဌာနချုပ်အနီးထီတိုက်ပွဲဖြစ်ပေါ်တာတွေနီးကပ်လာတဲ့အတွက်မြို့ခန့်အများပြားဟာအမ်းမြုတ်ကနေထွက်ပြေးတင်ဆောင်နေရတယ်လို့သိရပါရယ်အမ်းမြုတ်အနောက်ပိုင်းတိုက်စစ်ဌာနချုပ်နဲ့တမိုင်ခွဲလအကော်ဝင်းမှတည်ရှိတဲ့ကြောက်ပြုတ်ခွင်းကျေးရွာအနီးနာကိုစစ်ကြောင်းထုတ်နေတဲ့စစ်ကောင်စီစစ်ကြောင်းကိုအရခတ်တတော်အေးကဒီလ26ရက်နေ့ကနေစတင်ပြီးတော့ထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်တိုက်ပွဲတွေပြင်းထန်နေလို့အမျိုးဒေသခံတယောက်ကပြောပါရယ်လက်နေကြီးပြည်ခက်တန်တွေဟာအခုရပိုင်းအတွင်းမှာမြို့အနာထိကြီးကြီးလက်လောင်ကြားနေရတဲ့အတွက်မြို့ခံတွေဟာအရင်ကထက်ပိုပြီးထွက်ပြေးကြရတယ်လို့အမျိုးခံအမျိုးသမီးတယောက်ကပြောပါရယ်အမျိုးနေမဲလက်မောင်းကျေးရွာအနီးအနားမှာလေမဲတောင်တောင်ကျော်တစ်လျှောက်ကစစ်ကောင်စီကကင်းတွေကိုလေအရခတ်တတော်အေးကထိုးစစ်ဆင်တိုက်ခိုက်နေပြီးအသာစီးရထားတယ်လို့စစ်ရေးသတင်းအရင်းကြီးတွေစီကသိရပါရယ်အမျိုးနဲ့အနီးဝင်းကြီးမှာတိုက်ပွဲတွေပြင်းထန်နေပြီးအနောက်ပိုင်းတိုင်းစစ်ဌာနချုပ်အနီးအထိနီးကပ်လာတာကြောင့်စစ်ကောင်စီဘက်ကလေကာကင်းတွေကိုအများပြားတိုးချစ်တိစောက်ထားသလိုစစ်ရင်ကအများပြားကိုလေတိုးချစ်ချထားတယ်လို့ဒေသခံတွေကပြောပါရယ်ရခိုင်ပြည်အခြေစိုက်သတင်းဌာနတစ်ခုဖြစ်တဲ့ Development Media Group DMG သတင်းဌာနကသတင်းထောက်ကိုထက်အောင်နဲ့ရုံးဝထံကိုစိုးဝင်အောင်ကိုစစ်ကောင်စီကအလုံးနဲ့ထောင်တန်း၅နှစ်စီချမှတ်လိုက်တဲ့အပေါ်ရခိုင်သတင်းသမားတွေကချုံချလိုက်ပါရယ်သူတို့နေရာကိုစစ်ကောင်စီကထောင်နဲ့ချမှတ်လိုက်တာဟာစစ်ကောင်စီရဲ့အကျိုးစီးပွားတွေအတွက်သတင်းအမှောင်ချဖို့ကြိုးစားနေတာလို့ Western News Editor ချုပ်ဝနခွန်ညိုကပြောပါရယ်စစ်ကောင်စီကသူတို့အကျိုးစီးပွားအတွက်သတင်းအမှောင်ချဖို့လွတ်လပ်တဲ့သတင်းဌာနတွေကိုပိတ်သိမ်းပြီးသတင်းထောက်တွေကိုဖမ်းဆီးပြီးတော့ပုံမှန်အမျိုးမျိုးတက်ကမတရားထောင်ချနေတာတွေဟာသတင်းထောက်တွေရဲ့သတင်းရယူပိုက်ခွင့်နဲ့ပြည်သူတွေရဲ့သတင်းသိပိုက်ခွင့်ကိုနှီးညွှန်းဆောင်တဲ့စစ်ကောင်စီကနောက်ဆက်ပိတ်ပင်နေတယ်လို့ကိုဝနခွန်ညိုကပြောပါရယ်သူတို့ရဲ့ကိုဖန်စီထားတဲ့အတွက်ပြင်းပြင်းထန်ထန်ရှုတ်ချကန့်ကွက်ပြီးချင်းချင်းမရှိပြန်လွတ်ပေးဖို့ကိုလေသူကဆက်လက်တောင်းဆိုထားပါရယ်။ဆရာနာသိမ့်ပြီးနောက်မှာမြန်မာနိုင်ငံကတည်င်းသမားတွေဟာအကာအကွယ်မင်းနေတဲ့အနေအထားကိုရောက်ရှိနေရတယ်လို့တည်င်းထအမျိုးသမီးတစ်ယောက်ကပြောပါရယ်။ဒီကနေ့ရရှိထားတဲ့ရခိုင်တည်င်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာတည်င်းတွေကိုလေတင်ဆက်ပေးသွားပါမယ်ရှင်။ပြည်တွင်းသတင်းတပုတ်အနေနဲ့ကတော့ကရင်အမျိုးသားအစင်ယုကန်နီယူဒူပလာယာခရိုင်အတွင်းတမဟာ6မိမီတွေကစစ်ကောင်စီလက်အောက်ခံနန်းစီတန်းဌာနဆိုင်ရာဝန်ထမ်းတွေအားလုံးကိုနှုတ်ဖက်ပြောင်းရှိဖို့ကန်နီယူကတတိပေးလိုက်ပါတယ်။ကရင်အမျိုးသားအစင်ယု KNU ဒူပလာခရိုင်ထဲကအုပ်ချုပ်ရေးလုပ်ငန်းတွေဆောင်ရွက်ရမှာချုပ်ထွေးမှုတွေမရှိစေဖို့စစ်ကောင်စီလက်အောက်ခံဌာနတွေအသီးသီးကဝန်ထမ်းတွေကိုနှုတ်ဖက်ခိုင်းခဲ့တာပါ။စစ်ကောင်စီရဲ့ဝန်ထမ်းတွေအားလုံးဟာတပ်ဆိုင်ရာဌာနကနှုတ်ထွက်တာကြောင်ချဲတာပြုလုပ်ဖို့နဲ့ KNU ကရင်အမျိုးသားအစည်းအရုံးရေးအုပ်ချုပ်ရေးလုပ်ငန်းတွေမှာအတူပူးပေါင်းပါဝင်ကူညီပေးဖို့နဲ့စစ်ကောင်စီကိုအားပေးထောက်ခံကူညီတဲ့
ဘေးလုံးဆောင်မှုတွေကိုမှမလုပ်ဖို့ကိုဇွန်လ26ရက်နေ့ကသတိပေးထုတ်ပြန်ထားပါတယ်။ KNU ကရင်အမျိုးသားအစည်းအရုံးဒုပလာခရိုင်တပ်မဟာ6ထိန်းချုပ်နေမြေတီမှာစီရဲအရနေစဉ်နဲ့အများနေရအနှံ့ဖော်ဆောင်ပြီးတော့ KNU ကရင်အမျိုးသားအစည်းအရုံးရဲ့အုပ်ချုပ်ရေးရန်တရားတွေလုံခြုံဆောင်ရွက်နေပြီးအုပ်ချုပ်ရေးလုပ်ငန်းတွေလုံခြုံဆောင်ရွက်ရမှာချုပ်ခွင့်မှုတွေဖြစ်ပေါ်လာလို့အခုလိုထုတ်ပြန်ရတာလို့ဆိုပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ယူကရိန်းနိုင်ငံရဲ့ဒုတိယညီလာခံကျင်းပနိုင်ရည်နဲ့နိုင်ငံလုံခြုံရေးဆိုင်ရာသဘောတူညီချက်ချုပ်ဆိုရေးကိစ္စရပ်တွေကိုဆွေးနွေးဖို့ရောက်လာတဲ့ဆလိုဗီးနီးယားသမ္မတကိုယူကရိန်းသမ္မတကတိုးဆိုခဲ့ပါတယ်။ EU အဖွဲ့ကြီးနဲ့ရေရှည်လုံခြုံရေးဆိုင်ရာသဘောတူညီချက်အပါအဝင်လုံခြုံရေးသဘောတူညီချက်၃ခုအတွက်လက်မဲ့ရေးထိုးနိုင်ခဲ့တဲ့ဘရက်ဆေးမှာကျင်းပတဲ့ EU ဥရောပသမ္မတညီလာခံကနေသမ္မတဇယ်လန်စကီကပြန်လာပြီးနောက်တစ်နေ့မှာဆလိုဗီးနီးယားခေါင်းဆောင်ကယူကရိန်းကိုလာရောက်တာဖြစ်ပါတယ်။အခုလိုသဘောတူညီချက်တွေချိုးဆိုနိုင်တာဟာယူကရိန်းအတွက်သာမကဥရောပတိုက်တစ်ခုလုံးအတွက်လုံခြုံရေးကိုတုံ့ပြန်လာစေတယ်လို့သူကဆက်ပြောပါရယ်။ဆလိုဗီးနီးယားသမ္မတနဲ့ပူးတွဲပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာတော့သူတို့နှစ်ယောက်ဟာဒီလအစောပိုင်းကစစ်စလန်မှကျင်းပတဲ့ယူကရိန်းငြိမ်းချမ်းရေးထိပ်သီးအစည်းအဝေးလို့ညီလာခံမျိုးကိုဒုတိယအကြိမ်ကျင်းပရေးအတွက်အစီအစဉ်တွေဆင်းနေခဲ့တယ်လို့ပြောပါရယ်။ဇွန်လ15ရက်16ရက်နေ့တွေမှာကျင်းပတဲ့စစ်စလန်ကအစည်းအဝေးကိုနိုင်ငံပေါင်း100နိုင်ငံနဲ့အဖွဲ့အစည်းမျိုးစုံတက်ရောက်ခဲ့ကြတာပါဒီအစည်းအဝေးမှာကုလသမဂ္ဂပဋိညာစာရန်အတိုင်းနိုင်ငံတစ်နိုင်ငံရဲ့အချုပ်အခြာအာဏာပိုင်ဆိုင်တဲ့နေမျိုးကိုလေးစားရမှာလို့အများကသဘောတူခဲ့တာဖြစ်ပြီးယူကရိန်းမှာရုရှားကြော်ကြော်တဲ့စစ်ပွဲအဆုံးသတ်စေဖို့ဒီမိုကိုကျင့်သုံးရမှာလို့ဇယ်လန်စကီကပြောပါတယ်ဆလိုဗီးနီးယားခေါင်းဆောင်ကလည်းဒါကိုသဘောတူကြောင်းနဲ့ယူကရိန်းအတွက်လူသားချင်းစာနာမှုအကူအညီနောက်ထပ်ဒေါ်လာ5တန်းချပေးဖို့အစိုးရကအတည်ပြုထားတယ်လို့ပြောပါတယ်ရှင်နရင်းစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျေးမှရှင်လန်းကြပါစေရှင်။